အားလုံးပဲမင်္ဂလာပါ Natural Handmade ဆိုမြန်မာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အခုဗီဒီယိုမှာတော့ကျွန်မကရှားဆောင်လက်ပတ်ကိုအသုံးပြုပြီးတော့မှ HP နည်းနဲ့ဆက်ပြခဲကိုချက်ပြပေးသွားမှာဖြစ်ပါတယ်ပါဝင်ပစ္စည်းတွေကိုတော့ဗီဒီယိုရဲ့ပထမပိုင်းမှာပြထားတဲ့အတိုင်းပဲအသုံးပြုသွားမှာဖြစ်ပါတယ်ကျွန်မတကြံအတွင်းမှာရေတွေဆော့တာအရင်များသွားလို့ဒီမှာလေချောင်းတွေနာတော့အတန်သွင်းတာအတန်လေးနည်းနည်းဝင်နေပါတယ်ပြီးသွားရင်ကျမတို့ပထမဆင့်အနေနဲ့အစီတွေအားလုံးကိုချိန်ပြီးတော့မှ60ကနေ80 degree Celsius ရတဲ့အထိအပူပေးလိုက်ပါမယ်။စီအပူချိန်ရသွားပြီလိုင်းဝါရအပူချိန်လဲ60ကနေပြီးတော့မှ80 degree Celsius ကြာမှရှိနေရမှာဖြစ်ပါတယ်။အဲလောက်ရပြီဆိုရင်ကျမတို့ဒီနှမျိုးကိုရောလိုက်ပါမယ်။လိုင်းဝါရဆိုတာကရေနဲ့ဆိုဒီယမ်ဟိုက်ဒရိုက်ဆိုက်နဲ့ရောထားတဲ့အရည်ကိုဆိုလိုတာပါเนาะသူတို့နှမျိုးကိုရောထားတာပါရောတာကိုကျွန်မမပြတော့ဘူးအရင်ဗီဒီယိုတွေမှာသွားပြီးတော့မှကြည့်နိုင်ပါတယ်အဲ့ဒါကိုကျွန်မတို့ရောပြီးသွားရင်ဒီနှမျိုးကိုကျွန်မတို့ရောလိုက်ပါမယ်စီနဲ့လိုင်းဝါတာနဲ့ရောလိုက်မယ်ပြီးသွားရင်ဇွန်းလေးနဲ့အနည်းငယ်မွေပြီးတော့မှကျွန်မတို့ stick blender နဲ့3မိနစ်ကနေပြီး5မိနစ်ခန့်ထိမွေလိုက်ပါမယ်အရင်ကြီးပြည့်စရာမလိုပါဘူးကျမတို့မွေတဲ့အခါမှာမျက်လုံးတွေကိုပြန်မစင်ထိရအောင်အသားရည်တွေကိုထိရင်ပူဆက်ပူလောင်လည်းမဖြစ်ရအောင်လို့ထူတဲ့လက်အိတ်နဲ့မျက်မှန်တက်ထားပေးဖို့လိုအပ်ပါတယ်ခုနတုန်းကကျမပြလိုက်တဲ့မျက်မှန်ပုံစံမျိုးရရင်ပို့ပြီးတော့မှအဆင်ပြေနိုင်ပါတယ်ဒါတွေအားလုံးကိုကျမတို့တရားလေးကျသွားအောင်ဒီလောက်အနေထားရတဲ့အထိမှွေပြီးတော့မှအဖုံးအုပ်ပြီးတော့မှချက်ထားပေးလိုက်ပါမယ်ကျမချက်တဲ့အိုးကကြွေသားနဲ့လောက်ထားတဲ့ slow cooker အိုးဖြစ်ပါတယ်ဒီလိုအိုးနဲ့ပဲချက်မှပဲပို့ပြီးတော့မှဆက်ပြသားကိုအဆင်ပြေစေပါမယ်ဆက်ပြသားတူးတာတွေပါတယ်မဖြစ်တော့ဘူးပေါ့နော်အပူချိန်ကိုလည်းအပူဆုံးမှထားပြီးတော့မှ10မိနစ်ခန့်တစ်ခါကျမတို့လာကြည့်ပေးရမှာဖြစ်ပါတယ်ဒါကတော့10မိနစ်ပြည့်တဲ့အခါမှာရလာတဲ့အနေထားလေးတွေပါကျမပထမပိုင်းမှာစီရဲ့လိုင်းဝါတာရဲ့ပြီးတော့မှရှားဆောင်လက်ပတ်ရည်ကိုတခါတည်းရောပြီးမှွေလိုက်တာပါပြီးတော့မှကျမအဖုံးလေးအုပ်ပြီးပြန်ချက်ထားတာเนาะပြီးတော့ရင်ဒါတွေအားလုံးကိုတေချာမှွေမယ်မှွေပြီးတော့ရင်ကျမနောက်တစ်ခေါက်ပြန်ပြီးတော့အဖုံးလေးအုပ်ပြီးတော့10မိနစ်ခန့်နေပြီးတစ်ခါလာကြည့်ပေးရပါမယ်အဲ့ဒါအားလုံးပေါင်းမိနစ်30ကနေပြီးတော့35မိနစ်ခန့်ထိချက်နိုင်ပါတယ်ဆက်ပြသားလေးတွေကကြည်ပြီးတော့မှဂျဲသားလိုပုံစံမျိုးရပြီဆိုရင်အဲ့ဒါဆက်ပြသားကျက်ပါပြီဒါဆိုလို့ရှိရင်ကျွန်မမိနစ်20ကြော်လောက်ရှိပြီပေါ့နော်မိနစ်20 30နီးပါးလောက်ရှိပြီကျွန်မချက်တာအဲ့ဒါဆိုလို့ရှိရင်ဒီလိုဆက်ပြသားကြီးလေးတွေရလာမယ်အဲ့ဒါဆိုရင်ကျမတို့ရဲ့ဆက်ပြကကျက်သွားပါပြီကျမကအယောင်အနေနဲ့တဘာဝအယောင်ဖြစ်တဲ့ green ကလေးကိုအသုံးပြုသွားမှာဖြစ်ပါတယ်ဒီညမှာတခြားအယောင်တွေလည်းထည့်သုံးလို့ရပါတယ်ကျမကတော့ပို့ပြီးတော့မှတဘာဝကျသွားအောင်လို့ပါပြီးတော့ super fat ထည့်ပါမယ် super fat နဲ့ green clay နဲ့တခါလေးထည့်မယ်ပြီးရင်သူတို့နှမျိုးကိုဆက်ပြတယ်မှာတခါလေးရောလိုက်မယ်ပေါ့နော်ပြီးတော့သူတို့ကိုကျမတို့မှွေပါမယ် green clay ကတော့မိမိနှစ်သက်တယ်လို့ထည့်နိုင်တယ်အယောင်ဖြော့လေးပဲကြာရင်နည်းနည်းလေးပဲထည့်လို့ရတယ်အယောင်ပို့ပြီးတော့များကြရင်ပို့ပြီးထည့်နိုင်တယ်သူကတော့အသားရည်အတွက် detox ဆိုဖြစ်စေတယ်ရှားဆောင်လက်ဖက်ကတော့ရည်ဓာတ်ဖြည့်ပြီးတော့မှဝက်ချန်အတွက်ကောင်းမွန်စေတာဖြစ်ပါတယ်ခုနတုန်းကကျွန်မအနံ့ထည့်လိုက်တာပါအနံ့တွေထည့်ပြီးသွားပြီးအားလုံးကိုတရားလေးကြအောင်မွေပြီးသွားပြီးဆိုလို့ရှိရင်ကျမတို့မိုးခွက်ထဲကိုလောင်းထည့်ပါမယ်ကျမကနှစ်ရောင်ရချင်တာဖြစ်တဲ့အတွက်ကြောင့်မလို့ green ကလေးထည့်တာတစ်ပိုင်းရယ်ဘာမှမထည့်တာတစ်ပိုင်းဆက်ပြနှစ်ရောင်ရောလိုက်မယ်ပေါ့နော်အဲ့လိုမျိုးလုပ်လိုက်ပါတယ်ဒါကတော့မိမိစိတ်ကြိုက်ပါဟိုဆောနာတော့ကကျမ super fat ထည့်လိုက်တဲ့အကြောင်းရင်းကတော့ကျမတို့ဒီဆက်ပြရဲ့ pH ကိုသူကချော့ကျစေပြီးတော့မှဆက်ပြကိုသုံးတဲ့အခါမှာအသားရည်တွေမချအောင်လို့ကျမတို့က super fat ကိုထည့်ရတာဖြစ်ပါတယ် super fat ဆိုတာကဆက်ပြကျက်ပြီးသွားတဲ့အခါမှာထည့်လိုက်တဲ့အစီပူတွေကိုဆိုလိုတာဖြစ်ပါတယ်ပြီးသွားရင်တော့ကျမတို့မိုးလေးကိုထည့်ပြီးသွားရင်အပေါ်မှာကိုကျက်တလို့ပုံဖော်နိုင်တယ်ကျမတို့အပွင့်လေးတွေရှိရင်ပန်းပွင့်လေးတွေထည့်နိုင်တယ်ကျမကတော့ဒီမှာအလုံးလုံးလေးတွေလိုက်ပြီးတော့မှပုံဖော်လိုက်ပါတယ်ဟိုကိန်းမောင်ညစ်တဲ့ဟာလေးနဲ့ပေါ့နော်ဒါတွေအားလုံးပုံဖော်ပြီးသွားတဲ့အခါမှာကျမတို့က24နိုင်ကနေပြီး36နိုင်ရဲ့အခဲခံထားပေးရမယ်ဒါက HP နည်းဖြစ်တဲ့အတွက်ကြောင့်မလို့ခဲတာနဲ့ကျမတို့အသားရည်အတွက်ပြန်ပြီးတော့အသုံးပြုနိုင်ပါပြီဒါကတော့မျက်နှာရောခန္ဓာကိုယ်ပါအသုံးပြုလို့ရတဲ့ face and body ဆက်ပြဖြစ်ပါတယ်ရှင်
ပြီးသွားတဲ့အခါမှာကျမတို့နှစ်သက်လို့ packaging လေးတွေထုတ်ပြီးတော့မှပြန်ပြီးတော့ရောင်းချနိုင်တယ်လို့ကိုယ်တိုင်အတွက်လည်းသုံးနိုင်ပါတယ်ရှင်ကဲအားလုံးပဲကျမရဲ့ဗီဒီယိုလေးကိုကြိုက်နေတိုက်ခဲ့တယ်ကျမရဲ့ဗီဒီယိုလေးတွေကတကယ်ချင်းလို့ဘူးပြရခုရခဲ့တယ်ဆိုလို့ရှိရင်ကျမရဲ့ Facebook page ထဲမှာ like and share follow လေးလုပ်ထားပြီးတော့ YouTube ထဲမှာဆိုရင်တော့ subscribe နဲ့ comment လေးလုပ်ထားပြီးတော့အဲ့လိုလေးတွေလောက်ထားပြီးခြင်းအပြင်ကျမဗီဒီယိုအသစ်တွေတင်တဲ့အခါတိုင်းမှာတကယ်ချင်းတို့ကအလွယ်တကူရှာဖွေနိုင်မှာဖြစ်ပြီးတော့အချက်ပြပေးသွားနိုင်မှာဖြစ်ပါတယ်ရှင်ကျမအသုံးပြုသွားတဲ့ကုန်ကျန်းတွေကိုမှာယူချင်တယ်ဆိုလို့ရှိရင်ဒီမှာကျမရဲ့ကိုယ်စားလှယ်တွေပါသူတို့ဒီမှာသွားပြီးတော့မိုင်းနိုင်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်